business mastery တင်တဲ့ကဘာကြီးအကြိုက်ဆုံးလဲလို့ပြောရလို့ရှိရင်ကျွန်တော်လက်တော် day to day ပြီး day to မနက်ပိုင်းပြီးသွားတဲ့အထိမှာပေါ့နော်ဒီကကိုယ်လုပ်ငန်းရဲ့လိုအပ်ချက်ကဘာလဲကိုယ့်ရဲ့ကျွမ်းကျင်မှုကိုကျွမ်းကျင်ဆုံးကဘာလဲကိုယ့်ရဲ့လိုအပ်ချက်ကဘာလဲဆိုတာကိုကောင်းကောင်းရှင်းရှင်းလင်းလင်းနဲ့ပို့ပြီးတော့သိရတယ် business mastery လုပ်ငန်းကနေပြီးတော့ကျွန်တော်တို့ဒီနေ့လာတက်တယ်ပေါ့လာတက်တဲ့အချိန်မှာကျွန်တော်ရတဲ့အကျိုးကျေးဇူးတွေကတော့မနက်ကကျွန်တော်ဆော့တဲ့ game ဆိုလို့ရှိရင်တကယ်ကိုကျွန်တော်ထင်မှတ်မထားတဲ့တွေ့ကြုံမျိုးတွေကျွန်တော်ရတယ်တယောက်တည်းလုံးလို့မရဘူးတင်းဝိုင်းလုံးလို့ရမယ်ဆိုတဲ့ဟာတွေတကယ်တမ်းစာပေပိုင်းသင်ကြားတဲ့အခါမှာလည်းအရင်အကျိုးရှိတဲ့သင်တန်းတစ်ခုဖြစ်ခဲ့ပါတယ်ကျွန်တော်စီးပွားရေးကိုဒီ theory တွေနဲ့သင်တာထက်တကယ်လက်တွေ့ဘဝမှာဘယ်လိုသုံးရလဲဘာလုပ်လို့ရလဲဆိုတာကိုတိုက်ရိုက်အခုချက်ချင်းပဲပြေးပြီးတော့ဒီအကောင့်တွေပေါ်လို့ရလောက်အောင်အထီကိုသင်ပေးထားဖြစ်တဲ့အတွက်ဒါကျွန်တော်တို့ဒီလိုမျိုးသင်ကြားမှုကထိရောက်တယ်လို့ယုံကြည်တယ်ကျမတို့ဒီလုပ်ငန်းတစ်ခုကိုဦးဆောင်တဲ့နေရာမှာဖွဲ့စည်းတစ်ခုကိုဦးဆောင်တဲ့နေရာမှာအသင်းတစ်ခုကိုဦးဆောင်တဲ့နေရာမှာကျမတို့အမြဲတမ်းဖျို့ဖျဲဖြစ်နေတဲ့ကိစ္စတွေရှိတယ်အဲ့ဒီဖျို့ဖျဲဖြစ်နေတဲ့ဥစ္စာကြီးကိုတည်တည်ငြိမ်ငြိမ်နဲ့လုပ်ငန်းကြီးတစ်ခုဖြစ်သွားအောင်ဘယ်လိုမျိုးလုပ်လဲဆိုတာလေးကိုကျမတို့အချိန်3ရက်လေးပေးလိုက်တာ ਨੇ ကိုလုပ်ရမယ့်ဥစ္စာတွေကိုရက်ရမယ့်ဟာတွေကိုသွားရမယ့်ဟာတွေကိုထပ်ပြီးအားထည့်ပြီးလုပ်ရမယ့်ဟာတွေကိုကျမတို့ချိန်လိုတင်းမှာဒါလေးကိုသိလာတယ်ပေါ့နော်ဒီတင်နန်းတွေဘာရနိုင်လဲဆိုလို့ရှိရင်ကျွန်တော်စီးပွားရေးလုပ်ငန်းတစ်ခုအခြေခံနေစပြီးတော့အစိမ့်မြင့်တဲ့အထိကိုဘယ်လိုလုပ်ရမလဲဆိုတဲ့အကြောင်းကိုကျွန်တော်ရရှိခဲ့တယ်ပြီးတော့တကယ်လို့ဒါကျွန်တော်ကဒီတင်နန်းကိုအစနေပြန်တက်ရမယ်ဆိုလို့ရှိရင်ပေါ့နော်နောက်တစ်ခေါက်လည်းထပ်တက်ချင်တယ်အစနေပြန်တက်ရမယ်ဆိုလို့ရှိရင်ကျွန်တော်အလိုချင်ဆုံးကဘာလဲဆိုလို့ရှိရင်ကျွန်တော်အနေနဲ့စီးပွားရေးနဲ့ပတ်သက်ပြီးတော့ပြဿနာတက်လာတဲ့အချိန်မှာအခက်အခဲဖြစ်လာတဲ့အချိန်မှာကျွန်တော်တို့ရဲ့ shortcut လေးပေါ့ရှင်းပြဘယ်လိုဖြေရှင်းရမလဲပြဿနာတစ်ခုဘယ်လိုကိုင်တွယ်ရမလဲအဲ့ဒါလေးကိုအကောင်းဆုံးကျွန်တော်ရလိုက်တယ်အဲ့တော့ဒီလုပ်ငန်းကိုစီးပွားရေးလုပ်ငန်းရှင်တွေအပါအဝင်ကိုယ့်စီးပွားရေးလုပ်ငန်းကိုလက်ရှိအခြေခံနေပြီးတော့တစ်ဆက်ထပ်တက်ချင်တဲ့မိတ်ဆွေတွေအတွက်အရန်တက်တော်တဲ့ business mastery တင်နန်းဖြစ်ပါတယ်လို့ကျွန်တော်ပြောချင်ပါတယ်